Hello, Minglava, Adobe Village page canavio, Lucimino, Pianle Josubare, General page ma, video, the editing of that video, a mere time your 10 penny, page at me, Sheduma. Hope you had a general dine party be malice or general coup point harati, the mobile passion. Dito Jamlo, General Dine, Tembeme, Joyari, General the mobile Lironema, Watermark Sure Yale, Blumu, Teamle, two General Blumu Tevio, Export Toyamle, Sure Yana Badavio, General Dine, Tembedo Maptibare, okay, General mobile passionega, the mobile sacranium, not General mobile sacranium, I lugime Mianiame, Titiama General the Liron or Tutualemano. General Post Sacrament Jaro, the mobile Liron, the Pamashi solution, General T body machine. Tipo paper down, bought down in Mano. I wrote General T Gong, Genzo Matuage, General Watermark the blue Ponsanes out at General Genzo Piano, that Tia to the Shime, Matia to the Shime, Tito Jamulo, General Genzo Pialita, that accounts of me. Okay, General Pama Machao, General Di Macella Rio Toaleme, Toa Pilution, General Patamauzo Bonio, General Winchime solution, 2 year deep paper out town Mavano. General Adobe Village, Yetu also General Tilumo, Sara, General the Tuyame, General Paper Sonso, my General the Seago, Wiley Wine Hats are General copyright notice local. General window my solution order 0179 Palamati, General Mamma Miro, or General Shoka Girio, da Comudamasu Mamma Miro, no? The Gelo go the copyright notice go Yabo Dwa. Keyboard ma nama pa mapage solution naကျွန်တော် internet ဖွင့် browser ထဲမှာ copyright notice လို့ရိုက်ထည့်ပြီးတော့ကျွန်တော်တို့ဒီမှာအဲ့လိုမျိုး C လေးကိုဝိုင်းထားတဲ့အဝိုင်းလေးနဲ့ဒီလိုမျိုးသင်္ကေတလေးကိုကျွန်တော်မြင်ရနိုင်မယ်ဒီလိုမျိုးကျွန်တော်မြင်ရတဲ့ချိန်မှာဒါ control C control V ဒါကျွန်တော် copy paste လုပ်ပြီးတော့လဲကျွန်တော်ကွန်ပျူတာတွေက Lightroom ထဲမှာဒီအမှတ်သားလေးကိုကျွန်တော်ထည့်လို့ရပါတယ်အဲ့တော့ဒီအမှတ်သားလေးနဲ့ဘယ်ဘက်တောင်းမှာကျွန်တော်မြင်နေရသည်ဒါကျွန်တော်ဘာလဲဆိုလို့ရှိရင်ဒါဒီ watermark လို့ခေါ်ပါတယ်ဒါနဲ့စကားမဆက်ဒီပုံကကျွန်တော်နေပြီးတော့ဒီတိုင်းသားကြည့်ရတယ်မှာရိုက်ခဲ့တာဟုတ်တယ်တိုင်းသားကြည့်ရမှာကျွန်တော်ရိုက်ခဲ့တဲ့ပုံပြီးရင်နောက်တစ်ပုံမှာကျွန်တော်ဒီလိုပဲကျွန်တော်ဒီဘယ်ဘက်အောက်တော့မှာ C Adobe C ပေါ့နော် C ဆိုတာကျွန်တော်အလွယ်ခေါ်လိုက်တာသူဒီ copyright notice လို့ခေါ်တယ်အဲ့တော့ဒီကျွန်တော် Adobe Village ရဲတူအောင်ဆိုရဲဒီ watermark လေးကိုကျွန်တော်မြင်နေရမယ်ဒီလိုမျိုးကျွန်တော်ပုံတွေကိုဘယ်လိုမျိုး export ထုတ်ရလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့သင်ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီအလယ်က home screen key လေးကိုပြန်နှိပ်ပြီးတော့ကျွန်တော်တို့ mobile Lightroom app ရှိတဲ့ကျွန်တော်ရဲ့ဒီ photography ဆိုရဲဒီ photography and editing လို့ခေါ်တဲ့ folder တွေကိုကျွန်တော်အတူတူလာမယ်လာပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဘယ်ဘက်တောင်းမှာဒီ Lightroom CC ဆိုတဲ့အရာလေးကိုကျွန်တော်ဒီဝင်လိုက်မှာပေါ့နော်အဲ့တော့လူကြီးမင်းတို့ကလည်းတကယ်လို့ဝင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ Lightroom CC version တွေကိုကျွန်တော်တို့အတူတူဝင်ပေးပါဒီလိုမျိုးကျွန်တော်တို့ဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့က watermark ကိုကျွန်တော် export ထုတ်ပြီးတိုင်းမှာပအောင်လုပ်လို့ရတယ်ဆိုလို့ရှိရင်ကျွန်တော်ဒီဘယ်ဘက်အပေါ်တောင်းမှာပေါ့နော်ဒီအကြောင်း၃ကြောင်းလေးရှိဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်ဟုတ်ပြီနော်ဒီကောင်လေးနော်ကျွန်တော်ပြမယ်ဒီကောင်လေးဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်နှိပ်ပေးပြီးလို့ရှိရင်ကျွန်တော်တို့က you subscribe ဆိုပြီးတော့ဒီကျွန်တော် Lightroom မှာ subscribe လုပ်ပြီးသားဆိုပြီးတော့ကျွန်တော် premium version ကိုကျွန်တော်အခုလိုမျိုးရှားနေအောင်တွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ဒီအောက်ဘက်ကိုထပ်လာမယ်ဆိုလို့ရှိရင်Watermark ကိုကျွန်တော်တို့ကဘယ်နေရာမှာထည့်ရလဲဆိုလို့ရှင်ဒီ preference လို့ခေါ်တဲ့ဒီ၃ခုမြောက်မှာကျွန်တော်ဒီထည့်ရဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ်ဒါလူချင်းရှင်းနေတူရယ်နော်ကျွန်တော်တို့ဒီအပေါ်ကဘယ်ဘက်တောင်းကအကြောင်း၃ကြောင်းတွေကိုလာရဲပြီးရင်ကျွန်တော်တို့တတိယမြောက်က preference တွေကိုကျွန်တော်အခုဝင်လိုက်တယ်တကယ်လို့လူချင်းမင်းဟာ preference တွေကိုအခုလိုမျိုးပဲကျွန်တော်နဲ့အတူတူဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် sharing option တွေကိုဝင်ပေးလိုက်ပါဒီကောင်းလေးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီထဲကိုဝင်လိုက်မယ်ဆိုလို့ရှင်ဘာတွေ့ရမလဲဆိုလို့ရှင် share with watermark ဆိုပြီးကျွန်တော်အပေါ်ဆုံးမှာဒီခလုတ်အဖွင့်ပိတ်လေးကိုကျွန်တော်မြင်နေရနိုင်မယ်တကယ်လို့လူကြီးမင်းက watermark ကိုယ့်ရဲ့ဒီ mobile Lightroom app ထဲမှာပုံတွေကို export ထုတ်ပြီးလို့ watermark ကိုမပေါ်စေချင်တော့ဆိုလို့ရှင်ကျွန်တော်ဒီခလုတ်ကလေးကိုပိတ်ပေးလိုက်ဟုတ်ပြီနော်အခုကျွန်တော်တို့ကပေါ်စေခြင်းတဲ့အတွက်ကြောင့်မလို့ watermark ထည့်ခြင်းတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့က on ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ watermark ဆိုရဲကျွန်တော်တို့ရဲ့နာမည် logo လေးကိုဒီမှာကျွန်တော်တို့ဒီကြိုက်တယ်လို့ပေးလို့ရတယ်Okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီစင်ကိုတူတူရောက်လာပြီဒီကျွန်တော် phone screen မှာကျွန်တော်မြင်နေရကြတော့ copyright notice Adobe Village ရဲတူအောင်ဆိုပြီးတော့ဒါကျွန်တော်ဖြစ်စေခြင်းတဲ့အတိုင်းကျွန်တော်ထားခဲ့တဲ့အတိုင်းဒါဒီမှာပေါ်နေလိမ့်မယ်ပေါ့နော်ဒူဂျီမင်းတို့ကကြတော့ဒီကျွန်တော်တို့ရဲ့
box လေးထဲမှာကိုလိုချင်တယ်လို့နာမည်လေးတွေကိုရိုက်ထည့်လို့ရတယ်ဒီ box လေးတွေကိုကျွန်တော်တို့ကဝင်ပြီးတော့ကျွန်တော်ခုမြင်နေရတယ်လို့မျိုး Adobe Village ရဲသူအောင်ဆိုပြီးတော့စာတန်းလေးပေါ်နေတဲ့အထဲကိုလူကြီးမင်းတို့ကဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာစာရိုက်လို့ရတယ် keyboard ပေါ်လာလိမ့်မယ်ပေါ့နော်ဟုတ်ပြီနော်လူကြီးမင်းတို့ထဲမှာတခုခု install လုပ်ထားရဲkeyboard ပေါ်လာလိမ့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာမပြတော့ဘူးနောက်တစ်ခုကကြောက်ကျွန်တော် customize တဲ့ကိုဝင်လိုက်မယ်ပေါ့နော်ဒီစာရိုက်တာကြတော့လူကြီးမင်းတို့ကြိုက်တဲ့နာမည်ပေးတာပေါ့နော်ဟုတ်ပြီနော်အဲ့တော့ဒီ customize ထဲမှာကြတော့ကျွန်တော်ဒီဘာကိုပြောချင်တယ်ဆိုလို့ရှိရင်ကိုကြိုက်တယ်လို့ဒီမှာနေရာချလို့ရတယ်ဒီကောင်းဘာလဲဆိုလို့ရှိရင်ကျွန်တော်အလဲမှာထည့်မှာလားကျွန်တော်အလဲနေရာလေးကိုထားလိုက်မယ်ဆိုလို့ရှိရင် watermark လေးကအလဲကိုရောက်သွားလိမ့်မယ်အဲ့တော့လူကြီးမင်းဟာဒီလိုမျိုး watermark ကိုဘယ်လိုမျိုးအချိန်မှာအလဲမှာထည့်ရလဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီ client ကနေပြီးတော့ဓာတ်ပုံကိုကျွန်တော်တို့ကကြည့်ကျင်တယ်ဒါပေမဲ့ပတ်စံကလည်းဒီအခြေမပေးရသေးတဲ့အချိန်မှာကို client ကိုကဓာတ်ပုံပြချင်တယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ပုံကိုပေါ့နော်သူ Facebook ပေါ်တင်လို့မရအောင်ဒါမှမဟုတ်တချို့ business ကိစ္စတွေမှာလည်းတုံးလို့မရအောင်เนาะကျွန်တော်ကဒီလိုမျိုး watermark ကိုဒါအလဲကြီးမှာထည့်ပေးလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ site ကိုကြီးမှာလားနောက်တစ်ခုကကျွန်တော် opacity ကိုသေးမှာလားအဲ့တော့ opacity ကိုဒါမှိန်တာထင်းတာကြတော့လူကြီးမင်းတို့သဘောဟုတ်ပြီနော်ပြီးရင်နောက်တစ်ခုကကြတော့ကျွန်တော်ဒီမှာ down လိုက်ကြီးထားမှာလားဒါမှမဟုတ် horizontal ပဲလားပြောင်းပြန်မယ်လားအလဲမှာကျွန်တော်ကြိုက်တယ်လို့ထားလို့ရတယ်ဒါကတချို့ကျွန်တော်ဒီ client တွေကငွေအကြေမချေရသေးတဲ့အချိန်မှာကျွန်တော်တို့ဒီလိုမျိုး watermark နဲ့ပေးချင်လို့ရှင်အသုံးပြုလို့ရတယ်ဆိုတော့ကျွန်တော်ကဒါ knowledge sharing လုပ်တာဟုတ်ပြီနော်ဒီမှာကျတော့ကျွန်တော်ဒီဘယ်ဘက်အောက်တောင်းမှာပဲထားလိုက်မယ်ဒါမှမဟုတ်လူကြီးမင်းကမဟုတ်ဘူးညာဘက်အောက်တောင်းမှာထားမယ်ဆိုလို့ရှင်လည်းအဖြူအောင်လေးကိုကျွန်တော်နှိပ်ပေးလိုက်တကယ်လို့မဟုတ်ဘူးအလဲတဲမှာအောက်ကအလဲတဲမှာထားခြင်းနဲ့ဆိုလို့ရှင်လည်းဒါသဘောဒါထားပြီးလို့ရတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဘာတွေကိုပြောင်းလို့ရသေးလဲဆိုလို့ရှင်ကျွန်တော်ရဲ့ text တွေကို font တွေကိုပြောင်းလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော် font ကိုဘယ်ထဲမှာပြောင်းလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ T ထဲမှာကျွန်တော်ဒီ roboto ရှိမယ် mono space ရှိမယ် sans serif font နဲ့ကျွန်တော် serif font ဆိုပြီးတော့ကျွန်တော်တို့ဒီမှာ font ၄ခုရှိရဲဒါကိုကြိုက်သလိုထားလို့ရတယ်နောက်တစ်ခုကကြတော့ကျွန်တော်ဒီမှာဘိုးထားမှာလားဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာ mono space ဆိုတဲ့ font ကိုပဲထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ italic အဆောင်းလေးတွေလုံးမှာလားနောက်တစ်ခုကကျွန်တော်ဒီမှာ rotate လှည့်မှာလားဗောနော်ကျွန်တော်ဒီမှာအမျိုးမျိုးထားလို့ရတယ်ဟုတ်ပြီနော်အဲ့တော့လူကြီးမင်းကြိုက်သလိုအဆင်ပြေလို့ထားလို့ရတယ်ကျွန်တော်ဒီညာဘက်မှာကျတော့ color theme နှစ်ခုရွေးလို့ရတယ်အဖြူနဲ့ရေးမှာလားကျွန်တော်အမဲနဲ့ရေးမှာလားဒါလူကြီးမင်းတို့သဘောဟုတ်ပြီနော် okay အဲ့တော့ကျွန်တော်တို့ဒီအောက်မှာ slider bar 3ခုကကျတော့ဒါကျွန်တော်တို့ဘာမှမခက်ဘူး size အကြီးသေးနောက်တစ်ခုကကျတော့ကျွန်တော်တို့ထားတဲ့ဒီဘယ်ဘက်အောက်တောင်းမှာပေါ့နော်ကျွန်တော်အခုဘယ်ဘက်အောက်တောင်းမှာထားတာကျွန်တော်တို့ထားတဲ့ဒီ point ပုံအခြေခံပြီးတော့ကျွန်တော်ဒီ offset ကိုရွှေ့မှာလားဒီမှာအမျိုးမျိုးကစားလို့ရတယ်နောက်တစ်ခုကကျွန်တော်ဒီ opacity ကိုလင်းမှာလားမှိန်ပါလားဒီမှာကျွန်တော်အမျိုးမျိုးကစားလို့ရတယ်အဲ့တော့ကျွန်တော်တို့ကခြေနဲ့သွားပြီဆိုလို့ရှိရင် backward key လေးနဲ့ကျွန်တော်ပြန်ဆုပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်အပေါ်မှာတေချောင်းလို့ပေါ့နော် share with watermark ဆိုရဲဒီခလုတ်ကလေးကိုကျွန်တော်တို့ကအပြန်အောင်နဲ့ဖွင့်ပေးထားခဲ့ရတာဆိုပြီးတော့ကျွန်တော်တေချောင်းကြည့်ပြီးသွားလို့ရှိရင်ကျွန်တော်ပုံတစ်ပုံကိုကျွန်တော် export ထုတ်ကြည့်မယ်နော်အဲ့တော့တကယ်လို့ကိုကဒီပုံကိုထုတ်ချင်တယ်ဆိုလို့ရှိရင်ဒါဘာမှမခက်ဘူးကျွန်တော်တို့ညာဘက်အပေါ်တောင်းပါပေါ့နော်ဒါ Lightroom အသုံးပြုဖို့ရဲ့ user ဆိုလို့ရှိရင်ဒါသိလိမ့်မယ်ကျွန်တော်ဒီအစက်ကလေး30ကိုကျွန်တော်နှိပ်ပြီးတော့ဒီမှာ save to device လေးကိုကျွန်တော်နှိပ်ပေးလိုက်အောင်နဲ့ okay ကိုနှိပ်ပေးလိုက်အောင်နဲ့ကျွန်တော်တို့ရဲ့ဒီရေးခဲ့တဲ့ watermark နဲ့ပုံဒီဒါ watermark နဲ့အတူပေါ့နော် export ထုတ်ပြီးသားဖြစ်သွားပါပြီဒါပါပဲကျွန်တော်တို့ဒါလွယ်လွယ်လေးပါ okay အဲ့တော့ကျွန်တော်ဒီနေရာမှာ watermark ကိုဘာလို့ထည့်ဖို့လိုရလဲဆိုလို့ရှင်ဒါလိုတာပေါ့ဒါကျွန်တော်ရိုက်ခဲ့တဲ့ပုံနေဟုတ်ပြီနော်ဒါမဲ့ဒီနေရာမှာကျွန်တော်ကြားဖြတ်ပြီးပြောချင်တာ internet ကနေပြီးကျွန်တော်ကျင်းဖို့အတွက်ပေါ့နော်အခမဲ့ down တဲ့ပုံတွေကိုတော့ကျွန်တော်တို့ watermark နဲ့တော့မထည့်ပါနဲ့ဒါ copyright ကိုဒါ respect ပေးပါလေးစားပါဟုတ်ပြီနော်ဒါလေးကိုတော့နားလေးစေချင်တယ်တကယ်လို့မဟုတ်ဘူးကိုရိုက်ခဲ့တဲ့ပုံကိုကျွန်တော်တို့က Facebook ပေါ်တင်ချင်တယ်ကျွန်တော်တို့က camera လည်းမရှိဘူး mobile ပဲရှိတယ် mobile photography နဲ့ကျွန်တော်တို့ဒီရိုက်တယ်ပြီးတော့ mobile photo editing အခုကျွန်တော်တို့ဒီ application လို့လိုမျိုးကျွန်တော်တို့ Lightroom ကျွန်တော်တို့ဒါပြင်ပြီးတော့မှကျွန်တော်တို့ကဒီ business အရာရောဒါမှမဟုတ်ကျွန်တော် professional ဆန်ဆန် watermark လေးနဲ့ထည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီနီလန်းနဲ့ထည့်လို့ရပါတယ်ဆိုတော့ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ mobile Lightroom နဲ့မှာ watermark ကိုဘယ်လိုမျိုးအလွယ်တကူထည့်ရမလဲဆိုတော့ knowledge sharing video လေးကတော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲကျင်းနေလိမ့်မယ်လို့ညွှန်လင်းပါတယ် okay အဲ့တော့ကျွန်တော်ရဲ့ video လေးကိုတကယ်လို့ကြိုက်နှစ်သက်တယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြီးတော့ support ပေးတဲ့အနေနဲ့ like သို့မဟုတ် share တစ်ခုခုလုပ်သွားပေးလို့ရပါတယ်နှစ်ခုလုံးလုပ်သွားပေးလို့ရှိရင်လည်းကျွန်တော်စိတ်မဆိုးပါဘူး okay အဲ့တော့နောက်တစ်ခုကကျွန်တော် YouTube channel လေးကိုလည်း subscribe noti ယူထားပေးပါလို့ကျွန်တော်ပြောရင်းနဲ့ပဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video တွေမှာတူတူထပ်တွေ့ကြအောင်အားလုံးပဲ
watermark လေးနဲ့ကိုယ့်ရဲ့ပုံတွေကို smart ကြပိုင်းဆိုင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးနေပဲ good luck see you